江马上不叫吧，大哥们。后头呗，就当点边忙个着，那厂十六年，农民把那十公年那个年币，农民把那那十多年的地，江面面、南面也大家这边对，木留大，酒店开门见面去吧的。而毛总这边做啥个着？那是槟榔槟榔我这嘛，皮包那些，对，而且那个印尼那个木留大他那格巴那湾，九州个那比较也有比的，不一样。人民那个槟榔槟榔的脑袋们嘛，皮包那个的里边那些文化，啊，老百姓特别有啥个比较印尼那个脑袋我，我要搞个皮包的，而你里边那些文的十三里的对皮包不过的对你家吧的。第一点就哈，俺老板给我说嘞，他们说的喏，印尼的老板嘛是的，阿拉比亚本来的，我要过来看，这边呢，那边呢，梯队木叫，原来阿彪那边叫，猛然的口皮，要是拉奶奶路看慢慢的，慢慢那个呢，十三里的这边，慢慢那个宝沙的抵达阿龙码头，两片顶尖生意的我对呀吧的，那些木叫动物，俺们看看着。弟弟在啦，明白那个苗班、开班的嘛？某阿妹啊，要哪家那边批发的？家里上下的旮旯，我这边新盖了的那面，明白那个我那苗新苗盖里面，我要盖的那面，不要的木面，要哪那你们批发的？他们没来，来几天呢？我不嘛，我们把那上海人的嘛，所以呢，也要一点不孤单，也孤单。个前几年、上几年、跟一几年、某几年肉嘛，你呀、国家、某吃球、运动。奶奶的，远东给他屋里住下吧的，江西大马着，明天大爷你给他屋住下吧的。你们干部在那干农民那边吗？大干那边，你大干部，你他们，你那边没收呢？农民把他生下来嘛，不开。干部在那干农民那边吗？在那一个俺们嘛，什么地？你在用大干地来住下吧的？没，你话讲不？干部在干农民那边的吗？阿弥阿弥，在那以前买嘛，生阿妹老师的，你再看你的对呀吧？哎，在那个以前就在那干农民那边嘛咯，你在牛啊，在那以生阿妹嘛，买那生干体，再看你的对呀吧？老老的嘛，来进来呢，你他们个，看门前边出边个呀嘛咯，不看干部在那干农民那边嘛，来面特别慢那边，另外就莫呢，莫他妈贵，莫。干肉汤皮嘛，拉面那皮嘛，东皮。等年头你干肉汤那干肉皮那皮嘛，拉面东皮嘛，里皮干剔。现在这些都看嘛也是差不多的。这些年嘛呗，平拉平拉平嘞哦，对嘛？现在这平嘞拉啊面那个，拿啥耶？就是面干的比较，单价比较一样。你嘛干肉汤的苦头嘛，拉面哈，你那种那皮嘛，东皮干它现在它会贵啊吧的。平拉平嘞哦耶，来白嘛着，里皮嘛阿皮干，现在比较老老的嘛。例如，明年没得，我家个那皮包那边，那边伢呢，像我们伢皮包那些，别个那边哦，当买马肉，拉面啊，鸭皮嘛，炒皮干吃，新年一路，拿啥酒肉面也，单价就面也低了吧的。农民嘛啦，生产业嘛，那是人家吃，他把这干啦对嘛？我们一个比较粗 ，World Climate 现在干的比较，多臭压他的，压的温度啊，光速啊，就是他们这面压多。咱们这边对嘛，假如说我们家那酒店里边的，你他在面槟榔槟榔装扮酒店，那装扮嘛，某在基本无啊，不满的，不耐的都看满他吧的。哎，咱们没嘞，再不某在面啊，面都基本也第三级的，面嘛那个西边，菲律宾、印度尼西亚啥的，不是为国家，那块地大嘛着，某有啊都某面，要耐耐的都看满他的，对，咱们这边对嘛着，西边未来面。你妈那个西亚别个拉布尼他幺年那年路看嘛那嘛嘞，古时代比牛尾巴十公斤干的比较牛尾巴，那现在冬天的天，家里面一大大一把堆，木里边看嘛那面，室内这边路话的，那么一大大一把堆嘛，冰冷冰冷，我也招牌嘛，某种礼物哈，木里装水泥嘛，古清体室内地气你再去吧嘞，台北开会对岸的比较。这里不来的顾客，咱们这边对嘛？今天那一甘油站，我偏交比隔壁那边那边当班员，我要死，哪里嘛嘞？槟榔那边嘞，我当班，隔壁那边那边当班，就是边阿弟弟那里嘛，顶顶顶岸的顶主任那里嘛嘞。那边那要我的苦，槟榔那边我当班嘛，皮包大家看，你比较不摸阿刚拉那年路，看嘛样嘞？你嘛槟榔那边，今年干嘛去？你那着
မြမကံရတန်းနဲ့ကန်းဆောင်ပင်လေးပြမလိုင်းအနည်းငယ်မှလိုင်းအသင့်တင်တာရှိနေပါလေရခိုင်ကံရတန်းနဲ့ကန်းဆောင်ပင်လေးပြမလိုင်းမြင့်၃ဘီကလေးဘီကအထိအများဆုံးရှိနေပါလေမြေဝါကျောပေါ်ကံရတန်းနဲ့ကန်းဆောင်ပင်လေးပြမလိုင်းမြင့်၅ဘီမှ၆ဘီအများဆုံးနဲ့မော်တနေသာကြီးကံရတန်းနဲ့ကန်းဆောင်ပင်လေးပြမလိုင်းမြင့်၆ဘီမှ၈ဘီကအထိလာမယ့်တစ်ပတ်အတွင်းမှာအများဆုံးဖြစ်ပေါ်နိုင်တယ်လို့ခန့်မှန်းရပါတယ်နေ့ပူချိန်ကမန်းချက်များအနည်းနဲ့တော့လာမယ့်တစ်ပတ်အတွင်းမှာမကွေးတိုင်းဒေသကြီးနဲ့ AR တိုင်းဒေသကြီးတို့ကလွှင့်ရင်တော့ဂျန်တိုင်းဒေသကြီးအားလုံးနဲ့ကချင်ပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်၊ရခိုင်ပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေပူချိန်များဟာအများဆုံး 28 ဒီဂရီစင်တီဂရိတ်ကနေ 33 ဒီဂရီစင်တီဂရိတ်ထိရှိနေပါလေ။ဂျန်နဲ့ဒေသတွေဖြစ်တဲ့ဇော်တော်ကတင်ပြခဲ့တဲ့မကွေးတိုင်းဒေသကြီး၊အေရောင်ကျန်းဒေသကြီးနဲ့ဂျန်ပြည်နယ်တွေအားလုံးမှာတော့နေပူချိန်များဟာ 22 ဒီဂရီစင်တီဂရိတ်ကနေ 26 ဒီဂရီစင်တီဂရိတ်ထိရှိနေပါလေ။ကျန်းမာရေးကြီးအညွန်ငယ်များတံပိုးကတော့ဆောင်းကာလကိုဒီပေပေညီကလာတဲ့အတွက်ကြောင့်အများအဖြစ်လွန်ခဲ့အဆင့်71အောက်ညွန်နေနိုင်မှုများပါလေမြို့တော်ကြီးများအလိုက်လာမယ့်တစ်ပတ်မှာအများဆုံးဖြစ်နေတဲ့ကျန်းမာရေးကြီးညွန်ငယ်တံပိုးများကိုခမန်းတဲ့ခမန်းတော့ကော်တော်မြို့မှာ 10.3 ညတဝဲမှာ 9.3 ညမော်လမြိုင်မှာ 8.5 ရန်ကုန်မှာ 8.5 နေပြည်တော်မှာ 8.5 မကွေးမြို့မှာ 8.3 ညမုံရွာမြို့မှာ 8.3 ညပဲခူးမြို့မှာ 8.5တောင်ကြီးမှာ 8.3 ညမန္တလေးမှာ 9.3 ညနဲ့မြကြီးညမှာ 6.3 ညအသီးသီးအများဆုံးရှိနိုင်တယ်လို့ခန့်မှန်းရပါတယ်။မိုးဒီနောင်များဖြစ်ပေါ်မှုအနေနဲ့လည်းမြန်မာတနင်္ဂနွေလုံးမှာမိုးဒီနောင်ဖြစ်ပေါ်နိုင်မှုအနေအထားများအများစွာယွံနေကြသွားပြီဖြစ်ပါလေ။ဒါပေမဲ့ဘင်္ဂလားပင်လယ်အရှေ့တောင်ပိုင်းနဲ့ဂပ်ပလီပင်လယ်ပြင်တောင်ပိုင်းတို့မှာတော့အရှေ့လေပွေလိုင်းများရောက်ရှိလာတဲ့အခါမှာဖြစ်ပေါ်လာနိုင်တဲ့မိုးဒီနောင်များရှိလာနိုင်ပါလေ။ကြံမြန်မာပြည်လုံးမှာတော့အများအဖြစ်မိုးဒီနောင်ဖြစ်ပေါ်နိုင်မှုလားလားယောနေနိုင်တယ်လို့ခမန်းရပါလေမိုးရွာသွန်းမှုခမန်းကျဲအနေနဲ့တော့လာမယ့်တစ်ပတ်အတွင်းမှာမန္တလေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးတို့မှာတိမ်အထင်တင်ဖြစ်ထွန်းနိုင်ပါလေရှမ်းပြည်ရဲ့အရှေ့ပိုင်းမှာနေရာကွက်ကြားကြံတိုင်းဒေသကြီးများနဲ့ပြည်နယ်တို့မှာနေရာကျဲကျဲအနည်းဆုံး၄ရက်မှ၅ရက်ခန့်လာမယ့်တစ်ပတ်အတွင်းမှာရွာသွန်းနိုင်တယ်လို့ခမန်းရတဲ့ပြင်အချို့နေရာများမှာနေရာစိတ်စိတ်မိုးရွာသွန်းနိုင်ပါလေချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာအနည်းဆုံးတရက်ခန့်နေရာကွက်ပြီးမူကြီးနိုင်တယ်လို့ခမန်းရရှိပါတယ်မြန်မာနိုင်ငံသူနိုင်ငံသားများအားလုံးတဘာဝဘေးမြတ်မှအစဉ်ကင်းဝေးနိုင်ကြပါစေ